ကိုဆွေတော့ယနေ့ပွဲစဉ်ကိုရှင်ပြိုင်မဲ့ခိုင်နေတဲ့အတင်းနဲ့ ISB အတင်းမှကစားသမားတွေကွင်းတွင်းကိုဝင်ရောက်လာကြပြီဖြစ်ပါတယ်ဒီနေ့ပွဲစဉ်တော့ကွင်းလေတိုင်လူကြီးပြည်ဦးကျော်စောလင်ကတာဝန်ယူခိုင်တွေတော့မှလည်းဖြစ်တယ်မြောင်ဒီနေ့ပွဲစဉ်မှာရှင်ပြိုင်မဲ့ခိုင်ယူနေတဲ့အတင်းတွေကတော့ပွဲစဉ်ပေါင်းနှစ်ပွဲမှာတစ်ပွဲနိုင်တစ်ပွဲရှုံးပြီးတော့ရမှတ်သုံးပွဲနဲ့အဆင့်ရှင်းနေရာမှာရက်ဒီနေပြီးတော့ ISB အတင်းတွေကတော့နှစ်ပွဲရှင်ပြိုင်ထားပြီးချိန်မှာတော့နှစ်ပွဲစလုံးရှုံးနေထားပါတယ်ဒါပေမဲ့လည်းသူတို့အသင်းတွေနဲ့ကတော့ရှင်ပြိုင်ခဲ့တဲ့ပြိုင်ဘက်တွေဟာမြန်မာနိုင်ငံရှင်တဲ့ချန်ပီယံပြေးလမ်းကြောင်းထဲမှာရှိတဲ့အသင်းတွေကိုရှုံးနေခဲ့တာဖြစ်ပြီးတော့ AOR United အသင်းနဲ့ပွဲစဉ်မှာလည်း twin goal တကူပြန်လည်ရရှိခဲ့တာကြောင့်ပြိုင်ဘက်အသင်းများရဲ့လေးစားခြင်းကိုခံနေရပြီးတော့ယနေ့ပွဲစဉ်ဟာလည်းအဝေးကွေးပွဲစဉ်ဖြစ်သလိုရခိုင် United အသင်းအနေနဲ့ကလည်းအိမ်ကွင်းပထမဦးဆုံးပွဲစဉ်ဖြစ်တာကြောင့်ဒီနေ့ပွဲစဉ်ရဲ့မိနစ်90ကတကယ်ကိုစိတ်ဝင်စားစရာကြီးနဲ့ပြင်းထန်နေတာဖြစ်ပါတယ်ရခိုင် United အသင်းနဲ့ကတော့ယခုပွဲစဉ်မတိုင်မီအိမ်ကွင်းပွဲစဉ်တွေမရှင်းပြမီမှာစစ်တွေမြို့ပေါ်မှာပွဲကြိုလှုံ့ဆော်မှုတွေကြိုတင်ပြုလုပ်ထားတာကိုလည်းမြင်တွေ့ထားတာဖြစ်ပါတယ်ရခိုင်နယ်တဲ့တင်းရဲ့စုဖွဲ့မှုနဲ့အတူယနေ့ပွဲစဉ်မှာအင်ရှင်တင်းတွေနဲ့ရလက်ကောင်းမလား ISB တင်းရပဲရလက်ကောင်းမလားဆိုတာကတော့မကြမီချိန်တွင်းမှာမြင်တွေ့ခံစားခွင့်ရမှာလည်းဖြစ်တယ်မြောင်ကိုစံတော်အောင်တန်းဆိုကန်နေပေးထားတယ်ခေါင်းတိုက်ဖို့ကြိုးစားမှာတော့ ISB တင်းရဦးတယ်နောက်တစ်ချိန်ပိတ်တယ်ကွင်းလေကိုပေးထားတယ်အလက်ဇန္ဒားရသေးတယ်မြတ်တယောက်ခောက်ထားတယ်ညာချမ်းနေကိုရှိကိုကန်နေပေးထားတယ်တိုက်ရိုက်ကန်တာခင်ဗျာဒါပေမဲ့လည်းဂိုးသမားဇင်းကြီးကြီးအောင်ကာကွယ်နိုင်ခဲ့တာကြောင့်အင်ရှင်တင်းအောင်ပွဲရခဲ့တာဖြစ်ပါတယ်အခုကျမှလွတ်ကြတယ်ရသေးတယ်ဂိုးတယ်ခင်ဗျာအခုဆိုရင်တော့အခုတိုင်းတစ်ကတော့လူဂျွန်ဘောဖြစ်သတ်မှတ်ပေးထားတာပဲဖြစ်ပါတယ်ကိုရှိကိုမှားထားပေးတယ်ရှင်းထုတ်ဖို့မတည်တတ်ခဲ့ဘူးမြတ်အဝေးကကန်နေကွင်းလေကစားသမားတက်ထွန်းအောင်ရဲ့ကံကျက်ပဲဖြစ်ပါတယ်။ပြန်တွဲထားတာပဲဖြစ်ပါတယ်။အောင်ကျော်သူရှေ့ကိုပေးထားတယ်။ရာသေးတယ်မြရခိုင်နေတယ်မြကန်နေ။ကစားသမားဦးစံပြန်တော့ကန်နေပေးထားတယ်။ပိတ်တယ်။ဦးစံနေမျိုးအောင်ရာသေးတယ်မြရှေ့ကိုမြောက်ကန်နေပေးထားတယ်။အေဒီယာထဲကိုကြားတယ်ပိတ်တယ်။အောင်တန်းဆိုရဲ့ဘဲကြီးကံကျက်ပဲဖြစ်ပါတယ်။ISB တင်းရလည်းပြန်လည်းဟန့်တားနေတယ်မြာကိုစံကိုရှိအမြောက်ကနေပေးထားတယ်ခေါင်းတိုက်တယ်တိုင်ထိတယ်မြာအင်ရှင်တင်းတွေကတော့တကယ်ကိုကိုစံတော့ပြစ်ဒဏ်ဘောဖြစ်သတ်မှတ်ပေးထားတာဖြစ်ပါတယ်ရခိုင်နေတဲ့တင်းရတိုက်စစ်စင်ဖို့အတွက်စူးစမ်းနေတယ်မြာတက်ထောင်းပြန်တွဲထားတယ်ကန်နေနောက်ခံကစားသမားနေမျိုးရဲ့ကံကျက်ပဲဖြစ်ပါတယ်ဘဲကြီးရှေ့ကိုပေးထားတယ်ဒါပေမဲ့လည်းပေးရမှာလိုရမရောက်ခဲ့ဘူးမြတ်အခုဆိုတော့တက်ထွန်းအောင်ပြန်တွဲထားတယ်ကိုရှေ့ကိုကနေပေးထားတယ်ခေါင်းတိုက်တယ်ဂိုးတယ်ခင်ဗျာအခုဆိုတော့အင်ရှင်တင်းရဦးဆောင်ကိုရရှိခဲ့ပြီဖြစ်ပါတယ်ဂိုးသွင်းယူသွားခဲ့သူကတော့ဘောလုံးထင်းရမှာအရှိန်များနေခဲ့တဲ့အချိန်မှာတစ်ဖက်တင်းကစားသမားနဲ့ရင်ဆိုင်တွေ့တဲ့နေရာမှာကစားပုံကျန်းနေဆိုပြီးတော့ဖြစ်ပါတယ်ဒီချိန်မှာတော့ ISB တင်းကဘောလုံးရလာတယ်မြာကွင်းလေကစားသမားဝေလင်းအောင်ရသေးတယ်မြာကိုရှိကိုအမြောက်ကနေပေးထားတယ်ဂိုးဘာရန်ထိတယ်မြာအဝေးကန်ချက်တွေနဲ့အဆုံးသက်လေးရှိတဲ့ဝေလင်းအောင်ရဲ့ကန်ကိုကျွန်တော်နေမျိုးအောင်ကိုရှိကိုအမြောက်ကနေပေးထားတယ်ဧရိယာတွေကိုပြန်ကျတယ်မြာအောင်တန်းစောခောက်ဖို့ကြိုးစားတယ်ကန်နေဂိုးတယ်ခင်ဗျာအင်ရှင်တင်းအတွက်ဒုတိယမြောက်တွင်းဂိုးပဲဖြစ်ပါတယ်လူငယ်လူငယ်ကစားသမားအခုစတော့ပြစ်တံပေါ်မှားထားပြီတဲ့ဧရိယာလေးကျတယ်ဖတင်းရဲ့ဒင်းကောင်းတော့ဇင်းရဲအောင်ပြန်လဲပြီးတော့အဝေးကကန်နေအက်စ်ဘီဒင်းကရှုပ်အမြောက်ကနေပေးထားတယ်ကန်နေကလေးကများသွားခဲ့တာဖြစ်ပါတယ်အခုဆိုတော့ ISB တင်းနေနဲ့လူစားလဲမှုတစ်ခုပြည့်လုံးမှာပဲဖြစ်ပါတယ်ခုဆိုတော့ဘန်ဂျမင်ရှေ့ကိုကန်နေပေးထားတယ်ရသေးတယ်မြာကိုသမားဘန်လာဟာရယ်ကာကွယ်နိုင်ခဲ့တာပဲဖြစ်ပါတယ်ခုဆိုတော့ ISB တင်းကရထားသေးတယ်မြာရှေ့ကိုကန်နေပေးထားတယ်ကန်နေတိုက်ရိုက်ကန်သွင်းမှုအတွက်ချိုးစားခဲ့တာပဲဖြစ်ပါတယ်နောက်ခံကစားသမားတူနဲ့ထိပြီးတော့ပြန်ပြတ်သွားခဲ့တယ်မြတ်အခုဆိုတော့ ISB တင်းကပြန်လဲတိုက်စစ်ဆင်လာတယ်မြတ်ကဲပြင်းကိုကြော်လာတယ်ဇော်မုံအောင်ရသေးတယ်မြတ်
ကယ်ပြင်နောက်ကနေဖတ်ထားခဲ့တာကြောင့်ခွင်းလက်တန်းဝေလင်းနောက်ထပ်သွင်းကိုရဖို့အတွက်ကြိုးစားနေတာများအခုကျွန်တော်ညာချမ်းတစ်လျှောက်ရထားသေးတယ်များရခိုင်နဲ့တဲ့အပြင်ကိုရှိကိုမှားထားပေးတယ်ကန်နေကိုသမားစင်ကြီးကြီးအောင်ပြန်လဲပြီးတော့ကာခွေသွားနိုင်ခဲ့တာပဲဖြစ်ပါတယ်အားကစားဝါသနာရှင်ပြည်သက်များခင်ဗျာမြန်မာနေရှင်နယ်လီပွဲစဉ်အုံတင်းငွေနေ့ပွဲစဉ်တစ်ပွဲဖြစ်တဲ့